မန္တလေးခရိုင်ပြည်ကြားရေးနှင့်ပြည်သူ့စစ်ဆန်ရေးဦးစီးဌာနနှင့်ဤဒီကိုမြို့နယ်ခြေကံပညာထက်တန်းကျောင်းအထက်ကအမှတ်39တို့ပူးပေါင်းပြီးလူငယ်စကားဝိုင်းကိုယင်း20နာရီတွင်ဆိုပါကျောင်းခန်းမ၌ကျင်းပပြုလုပ်ခဲ့ပါသည်လူငယ်စကားဝိုင်းစတင်ကျင်းပရမှာမန္တလေးခရိုင်ပြည်ကြားရေးနှင့်ပြည်သူ့စစ်ဆန်ရေးဦးစီးဌာနအထောက်ညွှန်ကြားရေးမှူးဒေါ်မင်းမြင့်တန်းကလူငယ်စကားဝိုင်းကျင်းပရတဲ့ရည်ရွယ်ချက်များကိုရှင်းလင်းဆွေးနွေးပြီးရိစ်စစ်ကြောင်းသူမဟန်ရွေကလူငယ်နှင့်စာပေကောင်းစဉ်ဖြစ်၎င်းရိစ်စစ်ကြောင်းသူမလွန်းလွန်းမိုးကလူငယ်နှင့်မူရစ်စေကောင်းစဉ်ဖြစ်၎င်းဂရိတ်နိုင်းကြောင်းသူမအေးမြင့်မိုးကလူငယ်နှင့်ယဉ်ကျေးမှုကောင်းစဉ်ဖြစ်၎င်းတီးတီးဆွေးနွေးခဲ့ကြပြီးကျောင်းဆရာမကြီးကိုစားလယ်လန်းပြဆရာဦးအောင်မျိုးထွန်းကကျေးဇူးတင်စကားပြောကြားခဲ့ပါတယ်လူငယ်စကားဝိုင်းချစ်ပမှုနှင့်ပတ်သက်ပြီးကျောင်းသူလေးများကယခုလိုဆွေးနွေးပြောကြားထားပါတယ်ကမန္တလေးတိုင်းဒေသကြီးပြည်ထောင်စုမြို့နယ်အထက်က39ကျောင်းစစ်ထမရဲ့ပညာသင်ကြားနေတဲ့ Race ကျောင်းကလည်းမဟုတ်ဘူးပဲဖြစ်ပါရဲ့ရှင်။ကျွန်မဒီကနေ့ကျွန်မဒီစကားဝါးတော့ပြောခဲ့အကြောင်းအရာလေးဒါကလူငယ်နဲ့စာပေဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါရဲ့။လူငယ်တိုင်းကစာဖတ်ရလို့ရတာလေ။စာဖတ်တဲ့လူကစာမဖတ်တဲ့လူရဲ့အသိပညာကူးကပ်ရပေါ်ပြချေပါပါရဲ့။စာဖတ်တဲ့ဆိုရင်လည်းဘူးလူကရဲ့မတင်ဆွမ်းနေတဲ့ကျွန်တော်တော့စိတ်တဖြစ်တဲ့စာတွေကိုဖတ်မိရင်လည်းမားနိုင်ပါရဲ့စာဖတ်တဲ့လူရဲ့စာမဖတ်တဲ့လူရဲ့ချက်အကောင်အကျိုးအမှားအမှန်ကိုပို့ပြီးတော့ရှင်းလင်းပြဆဲရှိပါရဲ့စာမဖတ်တဲ့လူတွေမှာအဲ့လိုစဉ်းစားနိုင်လို့မရှိပါဘူးဒါကြောင့်လူငယ်တိုင်းနိုင်ငံတော်ဒါကြောင့်လူငယ်တိုင်းကနိုင်ငံတော်ကနိုင်ငံတော်အကျိုးပေးစရာပေးဆောင်တဲ့လူဖြစ်တာအကြောင်းပဲလို့ဒီလူငယ်တိုင်းစာဖတ်ပါလို့ပြောတဲ့အချက်ကိုသိပြသည်ရှင်မင်္ဂလာပါရှင်။ကျွန်မကတော့ပြည်သူ့ကွန်မြူနတီအားထုတ်ကတော့ဆက်လာမှာလည်းပါပညာဉာဏ်ကြီးရဲ့မော်ဒယ်လေးတွေဖြစ်ပါရဲ့ရှင်။ကျွန်မအခုဒီနေ့ဒီကောင်းမှာပြပြပေးမယ့်အကြောင်းအရာလေးကတော့လူငယ်နေမှုတွေပဲဖြစ်ပါရဲ့။လူငယ်တွေဟာတိုင်းပြည်ရဲ့နာဂတ်ရင်နာများဖြစ်ကြပါရဲ့။လူငယ်တွေဟာငယ်ရွယ်သူများပြီးပြီးအရာကိုဆန်းနေကြည့်လို့ကြပါရဲ့။လူငယ်တွေဟာအရွယ်ရောက်တည်နေအများစေးလေ900ရေကိုစတင်သုံးဆွဲလာကြပါရဲ့။စေးလေ900ရေမှတစ်ဆင့်အရက်သေးတာတောက်စားခြင်းဘဲမြူရှူခြင်းဘဲမြူဆိုသည်စေထိုးခြင်းအဆင့်များသို့ရောက်ရှိလာကြပါတယ်။ထို့သို့မဖြစ်အောင်လို့လူငယ်များဟာထို့သို့မူရစေဝါတွေကိုတောက်သုံးသင့်ပါဘူး။ထို့သို့တိုက်တွန်းရင်းနဲ့ကျွန်မဒီကောင်းလုပ်လိုက်ရှင်ပါရဲ့ရှင်။အားလုံးပဲမင်္ဂလာပါရှင်။ကျွန်မကတော့အခြေခံပညာအထက်တန်းကျောင်းထ39မှာ grade 9မှာပညာသင်ကြားနေတဲ့ A မြင့်မို့ဖြစ်ပါရဲ့ရှင်။ကျွန်မဒီနေ့လူငယ်စကားဝိုင်းမှာပြပြသွားမယ့်အကြောင်းအရာလေးကတော့လူငယ်နဲ့ရည်ကြည်မှုဆိုတဲ့အကြောင်းအရာလေးဖြစ်ပါရဲ့ရှင်။လူငယ်တွေဆိုတာကလူငယ်တွေဆိုတဲ့နာမည်နဲ့ထိုက်သင့်နဲ့သူတို့မှာရှာဖွေခြင်းနဲ့စိတ်သူတို့မှာစူးစမ်းခြင်းနဲ့စိတ်ရှိပါရဲ့ရှင်။လူငယ်တွေဟာနောက်နိုင်ငံမှာအခုခေတ်စားလာတဲ့အသစ်တော့ရင်းချင်းမှုအတူပြတ်တွေကိုလည်းလိုက်စားလာကြပါရဲ့ရှင်။သူတို့ရဲ့နာမည်နဲ့ပဲညီအောင်ဒီထိုးရင်းချင်းမှုအသစ်တွေကိုလိုက်စားလာဖြစ်တဲ့ကြောင့်တွေ့ကြမှုလို့ဒီမှာရင်းချင်းမှုဟာပြောက်ွယ်လျက်ရှိပါရဲ့ရှင်။ထို့ရင်းစိတ်ကိုနှုတ်နှလုံးသုံးပါးစလုံးရင်းချင်းမှုဟာပြောက်ွယ်လာဖြစ်ပါရဲ့ရှင်။ဒါကြောင့်မလို့ကျမတို့လူငယ်တွေရဲ့ရည်ကြွယ်မှုတွေလက်ဝင်မသွားရအောင်ကျမတို့လူငယ်တွေကပဲထိန်းသိမ်းပေးရမှာဖြစ်ပါရဲ့ရှင်။ဒါကြောင့်ကျမကဒီနေ့စကားဝိုင်းမှာလူငယ်တွေရည်ကြွယ်မှုအကြောင်းကိုပြပြသွားမှာဖြစ်ပါရဲ့ရှင်။ရည်ကြွယ်မှုအရာလို့ပြောရမယ်ဆိုရင်တော့အိမ်နဲ့ရည်ကြွယ်ခြင်း၊အကြောင်းနဲ့ရည်ကြွယ်ခြင်း၊လမ်းနဲ့ရည်ကြွယ်ခြင်း၊ကစားခြင်းရည်ကြွယ်ခြင်းတွေတွေရည်ကြွယ်ခြင်းဆိုပြီးတော့ရည်ကြွယ်ခြင်းအထွေထွေရှိပါရဲ့ရှင်။ဒါကြောင့်မလို့ကျမကဒီရည်ကြွယ်မှုတွေကိုပြပြပေးသွားမှာဖြစ်ပါရဲ့ရှင်။အိမ်မှာဆိုရင်လည်းအိမ်တိုင်းထိုက်တဲ့ရည်ကြွယ်မှု၊အကြောင်းမှာဆိုရင်လည်းဆရာဆရာမတွေကိုလူတွေလေးစားခြင်းဆိုတဲ့ရည်ကြွယ်မှုကစားခြင်းရည်ကြွယ်ခြင်းဆိုရင်လည်းကိုယ်နဲ့ကစားတဲ့သူကမှမဟုတ်ကိုယ်နဲ့ပေါင်းသက်ဆက်ဆံတဲ့သူရောရည်ကြွယ်မှုလမ်းမှာရည်ကြွယ်ခြင်းဆိုရင်လည်းဖက်စကားရှိတဲ့သူပေါ့ဥပမာကိုယ်ဝန်ဆောင်တဲ့ရည်မှမဟုတ်ရဟန်းတန်ခါရည်တွေ့ရည်နေရာဖက်ပြည့်ရည်ကြွယ်မှုဆိုရှိပါရဲ့ရှင်ဆွေရည်ရည်ကြွယ်ခြင်းဆိုတာကတော့စကားပြောတာကိုပဲဖြစ်ဖြစ်အခုခုပြောတာကိုပဲဖြစ်ဖြစ်ရည်ရည်ကြွယ်ခြင်းနဲ့ပဲတုံ့ပြန်ဖြစ်ပါရဲ့ရှင်ဒါကြောင့်မလို့ကျမတို့အခုဒီဟောပြောပွဲမှာရည်ကြွယ်မှုအကြောင်းအရာဆိုရင်တော့အကျဉ်းပြည့်နဲ့ရှိနေပါရဲ့ရှင်ရည်ကြွယ်မှုလို့ပြောမယ်ဆိုရင်တော့ဘာသာစကားတစ်ခုခုမှာပဲဖြစ်ဖြစ်ဒါမှမဟုတ်တိုင်းပြည်နယ်လူမျိုးတစ်ခုခုမှာပဲဖြစ်ဖြစ်သူတို့ရင်ကျင်းမှုဆိုတာကတော့ရှိနေပါတယ်ဖြစ်ပါစေ။ကျမတို့မြန်မာနိုင်ငံဆိုရင်လည်းကိုယ့်ထီကိုယ်နဲ့ကိုယ့်ဘာသာစကားကိုယ့်ရင်ကျင်းမှုဖြစ်ဆက်လက်ရှိနေတယ်ဖြစ်ပါရဲ့ရှင်။အကြောင်းမလို့ယခုကျမတို့ရဲ့မြန်မာရင်ကျင်းမှုကိုပြပြပေးသွားရအောင်။ကျမတို့ကပဲအခုကြီးထိနေရမှာဖြစ်ပါရဲ့ရှင်။ဒါကလည်းကျမတို့လူငယ်တွေပဲဖြစ်ပါရဲ့ရှင်။လူငယ်တွေဟာရင်ကျင်းပြီဆိုရင်ကျမတို့နိုင်ငံသားတိုင်းမှာရင်ကျင်းမှုရှိဖို့လိုအပ်ပါတယ်။လူငယ်တွေရင်ကျင်းလူငယ်တွေရင်ကျင်းမှသာလေလူငယ်တွေဟာနာဂတ်ရဲ့မျိုးဆက်တစ်ဖြစ်တာကြောင့်ဒီသတင်းကိုမန္တလေးခရိုင်ပြည်ကြားရေးနှင့်ပြည်သူ့စစ်ဆန်ရေးဦးစီးဌာနကရိုက်ကူးပြဖို့ထားတာဖြစ်ပါတယ်။